โอเคကျွန်တော်တို့ဒီ marketing ရဲ့ tag ကကျွန်တော်တို့ကဒီ FTP လို့ခေါ်တယ်ကိုယ့်ရဲ့ target customer တွေကျွန်တော်တို့က segmentation လုပ်ရမယ်နောက်ပြီးတော့ target team ကိုမှန်မှန်ရွေးရမယ်နောက်ပြီးတော့ positioning ပေါ့เนาะဈေးပွဲမှာကိုယ်ကဘယ်လိုနေရာဘယ်လိုပုံစံနဲ့နေရာယူမှာလို့ဆိုတာဖြစ်ရမယ်အဲ့ဒီတော့ကျွန်တော်တို့ဒီ customer audience ကအရင်ကြီးကြီးတယ်အဲ့ဒါကိုကျွန်တော် Facebook ကနေပြီးတော့ထောက်ပံ့ပေးထားတယ်ဒီ audience insight ရှိတယ်အဲ့ဒါကိုအရင်လေ့လာကြည့်အောင်เนาะမှာ audience insightโอเคมาประมาณว่าเราတို့ကိုယ့်ရဲ့ business ဆက်ဆက်နေတာတွေကိုနောက်မှ not a video ဖိုင်မှာလေ့လာမယ်အခုကျွန်တော် everyone on facebook နဲ့လေ့လာကြည့်မယ်เนาะ everyone on facebook ကိုတော့ချက်နေလိုက်မယ်โอเคအဲ့ဒါကျွန်တော် everyone on facebook နဲ့လာပြီးတော့ပြနေတယ်ဗောနော်အဲ့ဒီမှာသူ့ရဲ့ session ဒီဘက်မှာ corner တခုရှိမယ်ဒီဘက်မှာ demographic page like location activity ရှိပဲဗောနော်ဒီလိုရှိပဲဒါတကဘာလုံးလေပဲနဲ့အော်ဖြစ်နေတာပေါ့နော်โอเคအဲ့တော့ကျွန်တော် location မှာတော့မြန်မာကိုယူလိုက်မယ်အမေရိကဟိုအောင်ဖြစ်လိုက်တော့မယ်နော်โอเคအဲ့တော့အမေရိကဆို United States နဲ့ပြတယ် United States နဲ့ပြနေတာကိုဖြစ်လိုက်မယ်ဖြစ်လိုက်တဲ့အခါမှာတော့တကဘာလုံးနိုင်တာနဲ့ဒီမှာလာပြီးတော့ပြတယ်ဘယ်နော်ဒီဘာလို့တိုင်းတာဆိုရင်ဘလောက်တော့ရှိရောဆိုရင်ဒီ audience က more than 1 billion people ရှိရယ်ဗောနော်လူကြီးတတန်းပြီးတော့1 billion ကျော်လောက် 1 billion ကျော်လောက်သုံးရတယ်အဲ့ဒီမှာပါ gender age gender ကို age gender ကိုခွဲတယ်အဲ့ဒီမှာလေးစလေးຢາກိုင်းတော့ကအမျိုးသမီးတွေ50ကျော်ຢາກိုင်းတော့ကအမျိုးသားတွေအဲ့ဒီမှာပါအသက်အပိုင်းခြားတိုင်းများတာတွေကဒီမှာဗောနော်ဒီမှာအောက်မှာတော့ relationship status တွေရှိမယ်နောက်ပြီးတော့ဒီမှာ education level တွေပေါ့เนาะဒါ single တွေဒါ in relationship နေထိုင်တာ engage လောက်ထားတာတွေဒါက merit လောက်ထားတာတွေပေါ့เนาะဒါ education level တွေ high school level college level grade school level တွေနောက်ပြီးတော့ job title တွေ application ဘိုင်းမှာဘယ်သူอ่ะအဲ့လိုမျိုးပါဖြစ်တယ် okay အဲ့ဒါနောက်ထပ်တော့ဒီကဘာလုံးနေတဲ့ page size ကိုကြည့်ကြည့်အောင်เนาะpage size ကိုကြည့်ကြအောင်အဲဒီမိုဂရဖီမှာ age and gender တွေပါမယ်နောက်အသက်အပိုင်းခြားတွေပါအောင်ပေါ့နော် okay အဲ page size ကိုကြည့်ကြအောင် page size အဲမှာ talk category တွေပါ music ပါပါစေ and Justin Bieber တို့ Taylor Swift တို့ okay အားရရှိမယ်အပါစေ and ဒီအကရသမားတွေပါစေNeymar, Cristiano Ronaldo, Lionel Messi. Okay, Neymar sign and Cristiano Ronaldo sign ကိုခဏဖွင့်ကြည့်ထားအောင်เนาะ. Okay. အဲမင်းသားရေးတယ်ပါဆိုရင် Jackie Chan. အဲဒါဟိုဟာဒီပေါ့တကယ်ကိုဘယ်လိုပြောမလို့ page line မှာအများဆုံးဖြစ်နေတဲ့ဟာတွေပေါ့เนาะ. အမှ Sport League တွေပါဆိုရင် La Liga, UEFA Champions League အဲ့လိုဟိုဟာတွေဖြစ်တယ်talk category တွေမှာတရားလေးရှိပဲပေါ့နော်အဲဒါတွေနေမှာသူ့ရဲ့ live ကဒီမှာခု100,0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 00,
တင်းတင်းနဲ့တော့ဟွာခရစ်စတီယာနိုတွေတော့ပုံများတယ်เนาะခရစ်စတီယာနိုတွေတော့ပုံများတယ်โอเคအဲ့တော့သူကတကယ်ဟို page like အများဆုံးဒီမှာနေဆင်ထားတာတော့ဒီမှာဟိုမှာ1 2 3ပေါ့เนาะဟမ်တော့အနေများဆင်ထားတာပေါ့နော်အနေများဆင်ထားတာအနေများဆင်တာ relevant နဲ့ဆင်ထားတာနော် relevant နဲ့ဆင်ထားတာဟိုကခရစ်စတီယာခရစ်စတီယာရိုနယ်ဒိုဆင်ဒီမှာ87 million တောက်ရှိတယ်ပေါ့နော်အမှတ်သူ့ကိုဟိုနံပါတ်6မှာထားထားတယ်အဲသူကဟိုအတိုင်းဆင်တာမဟုတ်တော့ဘူးဒီ like များနဲ့ like နည်းများနဲ့ဆင်တာမဟုတ် reverse score နဲ့ဆင်တာ reverse score နဲ့ဆင်တာပေါ့နော်ဟိုကတကဘာလုံးတိုင်းတာလည်းကြည့်တာ locationလူကြီးတွေကဘာလို့တိုင်းတာပါတကယ်ဟိုဘယ်လိုပြောမလို့တော့ country ရေပေါ့เนาะတော့ country ရေနော် activity ရေ okay ဒါနိုင်ငံလုံးတကဘာလုံးတိုင်းတာနဲ့ကြည့်ရညီမနိုင်ငံတိုင်းတာနဲ့ကြည့်မယ်အဲ့တော့ location ဒီဘက MY
အဲမြန်မာလည်းကြည့်ပဲပေါ့နော်ဒါကတော့ city city နေနဲ့ရှိတယ်နော် city နိုင်ငံနေနဲ့ကြည့်မယ် country နေနဲ့ကြည့်မယ်မြန်မာဆိုတဲ့ country နဲ့ကြည့်မယ်မြန်မာဆိုတဲ့ country နဲ့ကြည့်ပြီး demographic ကိုသွားကြည့်မယ်ဟုတ်ရောဒီလိုလည်းဒါကမြန်မာနိုင်ငံ all မြန်မာဖြစ်သွားပြီပေါ့နော်မြန်မာနိုင်ငံအနေနဲ့ဆိုရင်ဒီမှာရှိနိုင်တဲ့အားတွေဟာဒီမှာ demographics မှာအဲမြို့သမီး30ရာခိုင်နှုန်းရှိတယ်မြို့သား60ရာခိုင်နှုန်းရှိတယ်မြန်မာဒီမှာမြို့သားများနေတယ်ပေါ့နော်အဲပြီးတော့ဒီမှာ audience ကသူကဘလောက်နဲ့ဘလောက်ကြားပါရှိတော့ဆိုရင် 20 million ဟုတ်နော်15 million နဲ့ 50 million နဲ့ 20 million ကြားပါဒီ active ဖြစ်တယ်ပေါ့နော် active ဖြစ်တယ် i account တွေပေါ့နော် okay registered ကဒီမှာနိုင်ငံရဲ့အနေထား education level college level ပို့များနေတယ် okay ဒီမှာရှိတဲ့ job title တယ် job title အောက် CEO ဆိုအောက်ကိုသွားပြီးထက်ကြည့်လို့ရတယ်နော်เออ CEO ဆိုရင်အဲတခြားဟာတွေရောဒီမှာရှိသေးတယ်โอเคအဲ့တော့ဒီမှာနိုင်ငံနေနဲ့ page live ကိုသွားပြီးကြည့်အောင် page live page live မှာ talk တကူ talk တကူတွေက business service တွေများမယ် Huawei mobile ပေါ့เนาะအဲ Samsung Coca-Cola အဲ Shopee retail ဒီကိုပဲအဲ broadcast media မှာဆိုရင် MI radio โอเคအဲတကယ်ကို talk တကူတွေဒီ page live မှာ page live မှာသူတို့ relevant ချိန်တာเนาะ relevant နဲ့ audio နဲ့ facebook ရေဒီမှာတွဲထားတယ် iFlip ရှိမယ်အဲ vivo okay simo နဲ့ကြည့်ကြအောင်เนาะအမိုင်း video okay ဒါကမနိုင်ငံရဲ့ဟိုဖြစ်နေတယ် page တွေပေါ့เนาะ okay အဲ့တော့ကျွန်တော်တို့ဒီမှာကိုက audience တစ်ခုယူမယ်ပေါ့ audience တစ်ခုယူမယ်ဆိုရင်ဒီမှာ location location ဆိုရင်ဒီမှာကြည့်လိုက်เนาะ location ဆိုတာရန်ကုန်ကတော့များမှာပဲเนาะရန်ကုန်ကဒီဟိုရဲ့ဟိုသုံးသတင်းရခိုင်တော့ဟာရန်ကုန်ကြီးဖြစ်နေတယ်ပေါ့เนาะ activity ဘက်ကသွားကြည့် okay เรียนนี่ก็ว่าตัวตั้งจริงๆเนี่ย oriented fabric เนี่ยซึ่ง create new ก็နှိပ်ออกมั้ยชีวิตษาတွေဖွင့်มั้ย says open mode ป่ะเนาะโอเคเดี๋ยวဒီပါဒါဒါ location location ယူมาป่ะเนาะ location ယူมาlocation ของเราတော့တော့ဒီมาဗျရန်ကုန်ညမာလို့ယူလိုက်ဗျရန်ကုန်ညမာလို့ယူလိုက်တာねသူရဲ့ပြိသက်ရင်ဟာဒီပါchao dan na khun dan jaw bo no chao dan na khun dan jaw ba chi ye da yangon location a ri yangon ma ma atat ko jaw jaw de ba 18 ne do an ni a ri de ba no a 35 law yui lai me so a ri ma ja twa de a ri no 5 dan na 6 dan na phit twa de 5 dan na 6 dan na phit da atat ywe pai na ko yui da bo no da ja le main kle okay interest sei wen za da sei wen za da de tu a ri ma category le lout tha de no category le lout tha ba so ni bi ja sei wen za de de yu yui chi lai de အေးအဲ့မှာ technology ကိုစိတ်ဝင်စားရတယ်ရန်ကုန်မှာလည်းနေတယ်အသက်ပိုင်းက16-35ကြာ technology ကိုစိတ်ဝင်စားရတယ်ဆိုတာ3.5နဲ့4000ကျားမှာရှိတယ် okay တော့ connection page ကဒါကို page နဲ့ဆက်သွယ်ထားတဲ့ဟာတွေပေါ့နော် advanced ထဲမှာဒီပါဆက်ပြီးတော့သူ့ရဲ့ဟိုဟာတွေပါပြီးတော့ရွေးလို့ရသေးတယ်နော် segment တွေတွားပြီးတော့ဟိုဖြစ်လို့ရသေးတယ် okay ကဲဒါကျွန်တော်တို့ဒီတရားနေမှာကျွန်တော်တို့က audience insights ပေါ့နော်ဒီအောင်မှာဟောဖြစ်တယ်ဆိုကြိုက်တယ်ဆိုရင်တော့ဒီမှာဒီအောင်ဒီအောင် audience တိမ့်တော့မယ်ဆိုရင် sit ဆိုပြီးတော့ဒီမှာတိမ့်လိုက်ရင်ရတယ် okay နော်မတိမ့်ဘူးဆိုရင်တော့ don't sit ပေါ့ okay ကဲဒါကျွန်တော်တို့ audience insight ကနေဒီကိုယ့်ရဲ့ဈေးကွက်ကိုဈေးကွက် audience ကိုဒီမှာကြည့်ကြည့်ပြန်လာကြည့်လို့ရတယ်ပေါ့နော်ဘယ်လိုနေရာမှာဘယ်လိုစိတ်ဝင်စားရင်အသက်ရဲ့အပိုင်းခြားဖြစ်လို့မှာဒီ active ဖြစ်တဲ့ account တီးကြတာပြောပထားလို့ဆိုဘီတွင်းချာဘီတွင်းချာဘယ်လောက်ဟောဘလောက်တက်ဘလောက်ချာဘလောက်တက်ဘလောက်ချာပေါ့နော်အဲ့လိုမျိုးကရှင်းပြထားတယ်အဲ့ဒီကနေကျွန်တော်တို့ရဲ့ target audience ဒီမှာကြည်ကြည်ပြန်ရွေးလို့ရတယ် okay နော်